Bawayajo nadedu de Bawayajo nadedu lo ami bide ideyam yadidana Jeninya hona jinyo budo jaya mamjele doja Tiamo jatimi madya banshin jido mure Zainiya dologa dodan tabi nyumya zwabaya ne adu Bhayadya tanga yarana doma dogo Shigo budo gado jaya au Alo ambandaya lao kalirwe godi chilo Bhayaye gongo ayo vyu Diyaye gongo ayo vyu Tangaro shindumya doye gongo ayo vyu lo Ambandaya laiso jaya au Buddha, Buddha, Mya Buddha Karuna Shin Mya Buddha Mya Swa Buddha Sodima Tadawa Mya Jodwada Sepya Parami Phizibu Langam nyon de bogodu Bogodu mo unyoga Phaya gomya Yesuga Limya la zwa shikoi Bodhan taranang gisami Dhamma Dhamma Mya Dhamma Buddha ho Mya Mya Dhamma Dhamma Daya Sodima Dukkha Pele Jirema Nimyo Myo Sha Tadawa Mya Kedindalo Myadaya Myadaya mo unyoga Daya gomya Yesuga Limya la zwa shikoi Dhammantaranang gisami Tangga Tangga Myatangga Buddha Tawaka Myatangga Tangga Yahan Sodima Buddha Dhamma Abhya Abhya Tiyu Jinga Tawontan Tadana Pyulo Myayahan Myayahan Mo Unyoga Tanga Gomya Yesuga Limya la zwa shikoi Tanggantaranang gisami Tarukho Tadu Phayadya Tanga Logore Logama Myasong Jite Yarana Doma Shikho Pire Nao Yaninya Along de Chicken Segan Winyare Dorozin Dorogono Hona Jinyo Jayame Bawa Yajo Nade to Deadama the Satin Look Wallen Babibia Tamada Ben Satin when Mizro Uzeno Siga Naiga Shenai Dobilo such a minute down she doabi Along the Chicken Segan Winyare Dorozin Dorogomia Ese nying da zwa mimi ro chanda zi nai ne iriya bot pyan pyaung thai pi ro lo lat lau kale ri cha lo no ai ma ngai yin to bi ba le ai ma ngai yin taya na nai ma bi ba taya taya we bi lo bho yin pyan jwa wa yin he kaw ma bho yin ba taya ho le se Padia Bodwa. Ero Brenda, Digani, the Gayi Union winner, the Way do Sansan Nine Loga, a Luri Pilam Beula.
Loka alluring pilo amayalo, logo dara alluba dinya bide mola. Rede ahara re juila majuila alluma. Iri go taila madayula. Sadamya ahara di amya ajai kandala kanaline piaudwala. Ajai makan wo. Ero dagai unyong kana juibo lore bia. No? Majuadari biobi ajai makamu sabi piaudwale. Tanai lau jaro pian masaula. Pian saro mandare wole jaumbet ne. Tabiasi le dalolo. Shabe dino malolo ne. Tamen wine dwedo bi thai no ra ba.ဟုတ်လားအဲ့တော့လောကလောကီအလှလို့ခေါ်တာပေါ့အစာအာဟာရတွေကျွေးတယ်မွေးတယ်ဆိုတော့တခဏအလှတခဏအတော်တွင်းမှာပဲဗာဖြစ်သွားပျောက်သွားဒီကနေ့ညလှတဲ့ဓမ္မအလှကတော့ပြိတ္တရဲ့ယူတဲ့ပုဂ္ဂိုလ်တိုင်းရသွားတာသည်တခဏနဲ့ပျောက်သွားမှလားထာဝရကြံနေခဲ့မှလားဘောပေါက်တယ်နော်ဒါကြောင့်မလို့ပြိတ္တရဲ့တရားကိုရှေ့ဟောရမလားတရားတူတူဟောကဲဒီကင်မရာတိုင်တက်တဲ့ကနေညာဘက်အချမ်းကဖြည့်ရှည်တာကြိုက်လားတိုတာကြိုက်တရားတော့ထည့်ပြောနော်ပြဿနာမရှာနဲ့တရားတော့ထည့်ပြောတရားရှည်တာကြိုက်ပါတယ်ခင်ဗျာအမလေးတို့မကြီးကအာပါတရားရှည်တာကြိုက်ပါတယ်ခင်ဗျာလောက်ဖို့ပြန်ပြောရှည်တာကြိုက်လားတိုတာကြိုက်လားအဲ့လိုလို့တရားလေးတော့ထည့်ပြောပါဘာမှမသိကဲဘယ်အချမ်းကဖြည့်မယ်တခါဤတို့မကြီးများမိသားစုများတရင်တနည်းနဲ့နော်ရှည်တာကြိုက်လားတိုတာကြိုက်ဟောတရားရှည်တာကြိုက်တယ်ဟုတ်ပြီအဲ့ဆိုတော့ပလင်မော်ကဒီကိုတော်ကတော့ဘာကြိုက်လဲဆိုတော့တိုတုတ်ကြိုက်တာဘာကြိုက်တရားနော်အဲ့တော့ပြိတ္တိဒီကနေ့ခေတ်ကစာဆိုရှိတယ်မယားဆိုပြူမဗါတဲ့ဟုတ်လားတခါကြီးညွန့်ဝင်ရန်တိုက်ပြီးသွားအောင်မတခါလဲအလူတခါနဲ့အလူမနော်မယားဆိုပြူမတဲ့ဟင်းကြိုဆိုတရားဆိုကာယံကိုမဖြတ်နဲ့ကာယံကဟိုကပြိုချို့တို့သူ့ကြမှာသွားရှည်တာတော်အရှိကြိုက်တဲ့တက္ကမပဲနော်သူကြမှာဟိုကဟင်းမယားဆိုပြိုမပြိုနဲ့ဟင်းကြိုဆိုချိုမချိုနဲ့တရားဆိုတိုမတိုနဲ့သွားတာလေပြိုချိုတိုအဲ့လိုသွားတာသူကထရှိတယ်ကဲပြန်ပြောပါတရားဘဝရာကျိုနတ်တဲ့သူဧကံသမယံဘဂဝါရာဇဂဟေဝိဟာရတိဝေလူဝနေကလံကတနိဝပေအာရဘကတိတိဧကံတဗသောသမယံခါရုံကဧကံသမယံခါတဗစီရုံကဘဂဝါဘုံချဝန္တခင်ဘုရားရှင်ကိုရောမြတ်ကြီးသည်ရာဇဂဟေရာဇညုပြည်ဤအနိမရှိတဲ့ဝေလူဝနေဝေလူဝနာလို့ခေါ်တဲ့တောကြောင်းကလေးမှာဝေလူဝနေကလံကတနိဝပေဝါရိဝွန်ယံလို့ပေါက်ရောက်နေတဲ့ဝါကြောင်းလေးမှာဝိဟာရတိယပတလေးလီမြတ်တိရွှင်ပြောတည်သုံးတော်မူခဲ့ပါပေတည်းပရိသေယဣတိယမြတ်ဒေသနာတော်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ဗမာတည်30တုန်းကဟောခဲ့တာလဲဆိုတော့ဝေလူဝကြောင်းပြောပါကြောင်းဝေလူဝနကလံကတနိဝပေဆိုတာကဝါတော်ကြောင်းပေါ့ပြိတ္တရေပြောပါကြောင်းလေအဲ့ဒီဝါတော်ထဲမှာတရိစ္ဆာန်မျိုးစုံရှင့်နေသမင်းနေတရေတွေများစွာဝန်းရံပြီးတော့နေတယ်အဲ့ဒီဝါတော်ကြောင်းမှာမြတ်စွာဘုရားသတရင်30တုန်းကပြိတ္တရေဒီတရားကိုဟောခဲ့ပါတယ်တဲ့ဘာတရားပါလဲဘဝရာကျိုနတ်တဲ့သူမိမှကြောက်လို့ပြန်ပြောပါဦး
Logama Brenda Lure Mia Swashibime Below Miare Dore Miani Vazi Tuya Sulaide Akajaro Luga Namuwe Shire Namadil Namadil Damyoga Bawa Yajo Nadu Namane Lumyoga Bawa Yajo Manade Du Hori Sat Kali No? Sakaleji Yama Angie Donya Joshi Lo Simon Tonara Dugayare Angie Donya Josro Lubong Shia Jo the town Nivaro Shimabe Town Lia Joshi Rede Blaushi the town Lia Joshi Louis Malabe Yare Yobio Duya Suyin Banasu Nasu Paramata Zuga Bawa Yajo Nade Du Now the Zuga Bawa Yajo Manadedu Ero Breda Yome Naga Tayana Nyanga Kana Sai Yo Naga Kunyanga Bazukana Sai Tumyakana Idwa Biro Koye Nyani Dwama Zaine no Hola Tumyabawa Chia Mala Gobwa Gobian Gia Mala Tumya allow Lailoa Malako Logo Loa Tumya Ajone Go Jom Bazu Jom Bioa Tamame the Gaido Maido Luzo Mizo Bazu Jom Bioramia Sakalile Adento Dave Ero Brenda is Cesar Nandi that D you a Dicana Yaulavi Dini DJ Yaulavi the town Lomia she said don't go in now Nayaso Gomimola They were young, the town, Loya, she said, Lee. At that name, Babia. At the Jira, the Babu Jejio Babu. They union when it might do sons and night. Normally, Shimbaye, the Ali Hobo, Bimmy Bari, illuminated the young labio needed, so we don't say me Sola. So let the Mave. Hola. So let do unlong Bakiama. The Gaia shouted Miba Naba, the Gaibaga Miba Naba, Boaraba, Pianju, Welongabi, Talo de Kudo, Avero, Mero, Yaya Bomoa, Dida, Tanagane, Miena, Jana, Dina Mazi, Dilo, Ayo, Yezu, Biro, Balole, Kudo, Beauty. Balole. So Miba will go Yezu, Biro, Kudo, Beauty. Palobia. Jeje Josama Amaya like that, but Lemo Simiro, Allegon La Ho and Gongamadi. Papu Biara, Kudo, you Biara, Yamazagaloma, David Shide, you Biara, Palobia. Uma Sojabazo, Dinagani Uzenga, Eric Bango, Logine, Mila, Ju Naila, Anaga, the guy you are going down Yaroma, the guy, Eric Bangoli, you Biba. Papiba. Hello, Aguni don't know the guy, you be my Kulatego Young Mamola. So, Aguni down Yara, Hodagajiga, you be Yara, the Kayagan, Pomonga, you nine Lula, may you nine Lula. Upama Binida, no? Bawadama Biandoare, Pogoriha, Kurai, Kutu, Buku Yadila. Era this Jena. The Toy, Kudu, Bugu. Pajang Dizagari, Tandalele, Bioniara, Lesoro. To Lucian Luma Abawe, Along Diana, but the whole subone the Gaba Majian, Tuba Sote Maya. Along the Nibabia. Jobio Jebio Babia. Sura Mania T. Shahan Chime Durigo Bala. Jobio Bala. Shimjime Durigo Bala. Tuga Dani Babiama. You are yet you are a Mabaluko. Mada by Malondina, Drole, St. George. No, she is a Yahoma Boya Bahoma, do she said you will allow the Bio. She about wait her. Do I Dani the Yama, the yet you are a Baluko. Mada Luko, does do let the name Mada Pia Mamola. That's when do Alon Bala. A little guy union when Bala. Alum alone, the little Judas Abido. Only Anna.
ဒေါ်ဆန်းဆန်းဝင်ရောပါလောက်မပြောတော့မနှက်ပြန်မကျွေးမှကြောက်တိတ်ပါအရှိကဂောဘကတခါကြီးတွေရောအိုးမိုက်ကိုင်းပြီးတော့ကျင်းနဲ့ပလင်မောတက်ထိုင်နေတဲ့ဒီကိုတော်ရောဟုတ်တယ်မသာလောင်းပဲအမနာဦးဟဲ့ငါ့ကိုမသာလောင်းနဲ့ခိုင်းချင်းနေမကောင်းပြန်မယ်ဦးဇင်းကဝမ်းသာနေရဓာတ်နဲ့ပဲညွှန်းနေတဲ့တခါတရားတခါမှမဟုတ်ဘူးလို့လာဟောဘူးကတော့အခုလာဟောခွင့်ရတော့ဒကာကြီးတွေကျေးဇူးတွေတင်နေဆွေမျိုးတွေနဲ့လာတွေ့ရတယ်နော်။ဩဦးဇင်းကဓာတ်နဲ့ပဲဆိုတော့တပင်နဲ့ထင်တာမဟုတ်ပါဘူးအများကြီးပါနော်ရွာသူရွာသားတွေကလည်းချောလိုက်တာပါဇက်မှာစီဒီကိုဝေ့နေတာပဲအတကုံကြိတ်ထားပုံရဟုတ်လားအဲ့တော့ပြိဿကြီးအလုံးပြောမယ်ဒုတွေကနာမည်တွေကင်မွန်းနေတာအမျိုးမျိုးတက်နေတာသိကြတာကတော့ဘာလောင်းတွေတနေ့ပါပြရမှာအေးအဲ့ဒါစောစောကဓမ္မကြီးကရဲရွာတဲ့သိရင်ဘာကိုလဲဆိုတော့အလောင်းဆိုတော့ဘုန်းကြီးအပေါက်ပိတ်လိုက်တာဘာဇက်ပြောမှမသိဘူးဒါကတော့ဓမ္မဂတိကတပါးပြောမယ်အဲ့လိုပဲမေးတာနဲ့ဖြေတာမကြိုက်တော့တရားဘာဇက်ဟောမှမသိဘူးဖြစ်သွားနော်အဲ့တော့အဲ့ဒီဓမ္မဂတိကဘုန်းကြီးကသူကတရားကိုကြက်ပြီးတော့ဟောတာဘယ်လိုဟောတာကြက်ပြီးတော့ဟောတာအလွတ်ကြက်ပြီးတော့ဟောတာဘယ်လိုဟောတာဦးစင်းကတော့အလွတ်ကြက်မဟုတ်ကြည့်ပြီးဟောတာဘယ်လိုဟောတာပြီးဟောပေါ့ဘာကြက်เสียလို့သေးနော်ဆိုတော့အဲ့ဒါကြက်ဟောတော့ဘာဟောလဲဆိုတော့ဗရာဇာရီပရိသတ်ကြီးပြောဘာဟောကြားဘူးတယ်နော်ဗရာမြေလူလင်ဘာဖြစ်လို့သေးဝါဩကျွမ်းလိုက်တာသူများကြောင့်သိဆက်စုတဲ့တကမနော်ကျွမ်းလိုက်တာတားငယ်လေးကဘာဖြစ်လို့သေးဝါသားကြီးကရင်နစ်ပြီးတော့သေးဝါအဲ့ဒါနဲ့အားကိုးရမဲ့မိဘထံပြန်တော့မိဘနဲ့မောင်ငယ်ဖြစ်တဲ့ပုဂ္ဂိုလ်ကဘာဖြစ်လို့သေးသွားဘာဖြစ်လို့သေးဝါသေခြင်းလို့သေးသွားမီးလောင်ပြီးတည်သွားပြောဘာဖြစ်လို့တည်သွားအဲ့ဒီမှာအဝမကတ်နိုင်မဗရာမြေလူးတယ်မို့လားအယူတစ်ပိုင်းမိမယန်ကြီးဖြစ်ပြီးတော့အဝမကတ်နိုင်ပဲနဲ့မဗရာမြေလူးတယ်အဲ့ဒီဇတ်ထုတ်ကိုဓမ္မဂတိကကိုတော်ကကြက်အလွတ်ကြက်ပြီးတော့ဟောတာသူကအမေးဖြေပါတခါတည်းကြက်ထားတာသူကပြိဿရေဘာလဲဆိုတော့ဗရာစာရီရဲ့ယောက်ျားနာမည်ပါလိမ့်ကိုဒါသပြောပါလေဟောထမ်းတမယတရားဓမ္မတွေတော်တော်တရားနာထားပုံရနော်မဗရာရဲ့ယောက်ျားဘယ်လိုပါလိမ့်အခုဒေါ်ဆန်းဆန်းနိုင်ရဲ့ယောက်ျားဘယ်လိုပါလိမ့်ဟောတော်သေးတယ်နော်ဘုန်းကြီးကပလင်မော်တက်ပြီးတော့ပြဿနာကိုရှာနေတာနော်အဲ့တော့ပြိဿရေကိုဒါသကဘာကြိုက်တာမွေကြိုက်တာကိုဒါသကမွေကြိုက်ရင်ပြိဿရေအဲ့ဒါဘုန်းကြီးကမေးမယ်ကိုဒါသမွေကြိုက်သွားပြီတရားဓမ္မတို့ကိုဒါသဘာဖြစ်သွားပြီမွေကြိုက်သွားပါပြီဗျအဲ့ဒါလို့မွေကြိုက်သွားတဲ့အခါကျတော့ကိုဒါသဘာဖြစ်တယ်လဲဘုန်းကြီးကမေးတော့အောက်ကဒကမကထပြေးတာဇက်ငင်ဖြစ်နေပါတယ်ဗျာတဲ့အမှန်မှန်မွေကြိုက်တန်းသေးလိုက်ပေါ့ဟုတ်လားဘုန်းကြီးကကြက်တာကိုဒါသမွေကြိုက်တော့ဘာဖြစ်လဲသေးပါတယ်ဗျအေးအဲ့ဒါလို့သေးတဲ့အခါကျတော့ဆိုပြီးတော့စက်ဟောမှာတရားကိုအဲ့ဒါတရတောက်ကထထောက်တယ်မွေကြိုက်တာတခါတည်းမသေးဘူးဇက်ငင်ဖြစ်နေပါတယ်ဆိုတော့ဘုန်းကြီးကအပေါက်ပိတ်သွားတာဘာဟောမှမသိဘူးအဲ့ဒါနဲ့ကိုဒါသမွေနှစ်ခါပြန်ကြိုက်မှသေးသွားကိုဒါသမွေဘယ်နှခါကြိုက်ခံလိုက်ရအေးတရတောက်အဲ့တော့ကိုဒါသမွေကြိုက်တော့တရားတော်မတို့ဘာဖြစ်လဲသေးပါတယ်ဗျအေးအဲ့ဒါလို့သေးတဲ့အခါကြာတော့ဆိုပြီးတော့တရားကစက်ဟောရမှာအဲ့ဒါကိုဒါသမကမွေကရာကြိုက်သွားတယ်အောက်ကတရတောက်ကထပြေးတယ်ဗါတဲ့ဇက်ငင်တဲ့အဲ့တော့ကိုဒါသမကမွေဘဏ္ဍခါပြန်ကြိုက်လိုက်ရဟေးဒါကြောင့်မလို့တရတောက်ကလည်းအရေးကြီးလားမကြီးဘူးလားအေဒါကြောင့်မလို့ပြိဿရေဟောဒီကြီးရွာကြီးမှာလူတွေဘလောက်ပဲများလူဦးရေတွေဘလောက်ပဲများတယ်ပဲပြောလူတွေကနှစ်မျိုးပဲရှိတယ်ဘဝရာကျုနတ်တဲ့သူရဲ့ဘဝရာကျုမနတ်တဲ့သူရဲ့ကုသလလေဓမေမနတိဇာနာတိလိမနုဿောဘေကဝေပရိသတ်လေးပါးခြေသာခြေသမီးတို့ဣမသမိတ်လောကေဟောဒီလောကကြီးထဲမှာမနုဿောလူတွေများစွာရှိကြပါတည်းနာကတရားနာဉာဏ်ကခန္ဓာဆိုင်ပြောခဲ့တယ်နော်
တရားကနာနဲ့နာပြီးတော့အဲ့ဒီနာရတဲ့တရားဒီကိုယ်ခန္ဓာကိုယ်ဆိုင်ငါသည်ဘဝရာကျိုးနဲ့တဲ့သူလားငါသည်ဘဝရာကျိုးမနဲ့တဲ့သူလားလို့ပြိတ္တရဲ့ကိုယ်အကြောင်းကိုပြန်စဉ်းစားတဏီကုံသူများအကြောင်းပဲစဉ်းစားပြီးတော့သူများတင်းမဲ့တုတ်လာတာဒီညတညလေးပဲတဏှာကြီးလောက်ဘယ်သူအကြောင်းပဲဘယ်သူစဉ်းစားဘယ်သူဘဝဘယ်သူပြန်ကြည့်သဘောပေါက်တယ်နော်အဲ့ဒါပရိသယေကုသလကုသလေဓမ္မေမနတိဇာနာတိတိမနုဿောအေဘဝရာကျုံနဲ့တဲ့သူနမတ်မှတ်လိုက်ကုသလကုသလေဓမ္မေကုသိုလ်အကုသိုလ်ကိုမနတိဇာနာတိတိကိုယ်တိုင်သိတယ်လူမသာလည်းမနုဿောလူဖြစ်ရာကျုံနဲ့တဲ့သူကုသိုလ်အကုသိုလ်သိမှပရိသယေဘာရာကျုံနဲ့တဲ့ဘဝရာကျိုးနဲ့တဲ့ဘာဘဝလူဘဝပြောဘာဘဝသဘောပေါက်လားတို့အခုရနေတာဘာဘဝလူဘဝတဲ့မြတ်တဲ့ဘဝရှိလားအဲ့လိုပဲပြောကြတာပဲပြီးရင်နတ်သားဖြစ်ခြင်းရတာနဲ့နတ်သမီးဖြစ်ခြင်းရတာနဲ့သူတို့ပဲမျိုးမျိုးလူဘဝတဲ့မြတ်တဲ့ဘဝဆိုတာပြိတ္တရေရှိသေးလားလူဘဝဆိုတာပြိတ္တရေဘာနဲ့တူတယ်လဲဆိုတော့လမ်းဆောင်လမ်းကွာလမ်းလေးဝါနဲ့တူတယ်အထက်သွားခြင်းလဲအောက်ဆင်းခြင်းလဲနိဗ္ဗာန်အထိသွားမယ်ဆိုလဲဘုဒ္ဓစိတ်ပေါ်မှာမူတည်ကြည်ကြည်ပြောဘုဒ္ဓစိတ်ပေါ်မှာမူတည်အထက်ကိုတက်တာလဲကိုယ်စိတ်ကြောင့်ပဲအောက်ကိုဆင်းတာလဲအေးနိဗ္ဗာန်ကိုရောက်အောင်ကျင့်တာလဲပြိတ္တရေတခြားကြောင့်လားကိုယ်စိတ်ကြောင့်လားစိတ်သာရှင်သောဖယားဟောတဲ့ပြိတ္တရေပြောပါလေအေးဒါကြောင့်မလို့စိတ်ရှိရင်စိတ်သာရှိပါစေအရာရာအောင်မြင်တယ်ဒီကနေ့တခါကြီးဥညွန့်ဝင်းတို့ဓမ္မကြီးတော်စန်းစန်းနိုင်တို့အလှပေးတယ်လွန်ခဲ့တဲ့နှစ်များစွာတည်းကဘုံဘုံကိုတရားပွဲပြင့်နေတာ2019လောက်တည်းကပြင့်တာကိုဗစ်မဖြစ်တဲ့နှစ်ပေါ့ဟုတ်လားဆိုတော့ဖြစ်ခဲ့လားလှူခဲ့ရလားမလှူနိုင်ခဲ့ရဘူးအကြောင်းမျိုးမျိုးကြောင့်ပြက်လားမပြက်ဘူးလားအေးကိုဗစ်ပြီးတော့ဘာဖြစ်လဲကိုစစ်ဘာလဲဦးစင်မပြောဘူးနော်ဒုံမကြီးပြောတာနော်လာခေါ်ရင်လိုက်သွားကိုဗစ်ပြီးတော့ဘာဖြစ်လဲကိုစစ်ကိုဗစ်ပဲဖြစ်ဖြစ်ကိုစစ်ပဲဖြစ်ဖြစ်ကိုမပြေရမဲ့တရားတွေမမိပါနဲ့ဘာလဲကိုဗစ်ပဲဖြစ်နေပါစေကိုစစ်ပဲဖြစ်နေပါစေကိုမမိရမဲ့ကိုမပြေရမဲ့တရားဆိုတာရှိလားမရှိဘူးလားကိုဗစ်ဖြစ်လဲတို့ကအချိန်တန်ရင်သေးမှာကိုစစ်ဖြစ်လဲအချိန်တန်ရင်သေးမှာကိုမပြည့်ရမဲ့တရားကိုကိုဗစ်ကြောင့်ကိုစစ်ကြောင့်ပြစ်မိခဲ့ရင်သေတဲ့အခါကိုနောက်ပါပါမလားသဘောပေါက်နော်ဘဝရာကျိုးနဲ့တဲ့သူဆိုတာပြိတ္တရေအဲ့ဒါလို့စဉ်းစားဉာဏ်အုံနောက်ရှိရသဘောပေါက်လားကုသလကုသလေဓမ္မေမနတိဇာနာတိတိမနုဿောကုသိုလ်အကုသိုလ်တွေကိုသိမှဘဝရာကျိုးနဲ့သည်တဲ့ဘာရာကျိုးနဲ့သည်နောက်တကနမနဲ့ဓမ္မေအဓမ္မေမနတိတိဇာနာတိတိမနုဿောဓမ္မအဓမ္မကိုလည်းသိမှဘဝရာကျိုးနဲ့တယ်ပြောဘာကိုသိမှကြည်ကြည်ပြောဘာကိုသိမှဓမ္မနဲ့နံပါတ်1ကကုသိုလ်အကုသိုလ်နံပါတ်2ကဓမ္မအဓမ္မကုသိုလ်ဆိုတာကောင်းခြင်းလက္ခဏာရှိတယ်ကောင်းကျိုးကိုပေးတယ်ကုသိုလ်ဆိုတာဘာကျိုးပေးကုသိုလ်ပြုပြီးတော့ကောင်းကျိုးရပါစေဖရာလို့ပြိတ္တရေဆုတောင်းเสียလိုသေးလားဒါဆိုရင်ကုသိုလ်ကကောင်းကျိုးကိုပေးတယ်ဆိုရင်အကုသိုလ်ကဘာကျိုးကိုပေးဆိုးကျိုးမကောင်းကျိုးကိုတို့ပရိသတ်တွေမေးပါအောင်မယ်ကောင်းတာနဲ့မကောင်းတာဘယ်ဟာလိုခြင်းလဲကောင်းကျိုးရဲ့မကောင်းကျိုးရဲ့ပရိသတ်ရဲ့အကျိုးနှစ်ခုရှင်လာပြီဆိုရင်ဘယ်အကျိုးကိုယူမယ်ကံမကောင်းခြင်းဘူးလားကံကောင်းခြင်းရင်ကောင်းကံဆောင်ပါလိမ့်ကံကောင်းခြင်းရင်ဒီကနေ့အင်ဂျီ300ကျော်ရှိတဲ့ဟောဒီထန်းတပင်မြို့နယ်တွေကစက်ကလေးရွာကိုတိန်စင်းတိန်တဲ့မနှက်ပြန်လိုက်မေးကြည့်ပါလားဟေးမင်းတို့ကံကောင်းခြင်းလားကံမကောင်းခြင်းဘူးလားဘာပဲဖြေမလဲအိမ်တိုင်းဘာကောင်းခြင်းလဲဒါပေမဲ့အိမ်တိုင်းကံကောင်းခြင်းပေမဲ့ဒီကနေ့ဟောဒီချင်းရွာမှာအိမ်တိုင်းလူတိုင်းကံကောင်းနေကြရဲ့လား
စဉ်းစားနော်ကံဆိုးမှုတွေနဲ့ကြုံနေတဲ့မိသားစုတွေကရှိလားမရှိဘူးလားလူသားတွေကရှိလားမရှိဘူးလားအဲ့ဒါစဉ်းစားအိမ်တိုင်းကံကောင်းခြင်းနဲ့လူတိုင်းကံကောင်းခြင်းနဲ့ဒါပေမဲ့အိမ်တိုင်းကံမကောင်းပဲနဲ့လူတိုင်းကံမကောင်းပဲနဲ့ကံဆိုးမှုတွေနဲ့ကြုံနေရတာဘာကြောင့်လဲလူတိုင်းကောင်းကံမလုပ်လို့အိမ်တိုင်းကောင်းကံမလုပ်လို့သဘောပေါက်လားဒါကြောင့်မလို့အိမ်တိုင်းလူတိုင်းကံကောင်းခြင်းရဲ့အိမ်တိုင်းလူတိုင်းဘာကိုဆောင်ရမယ်ကောင်းကံတဲ့ပြောပါကံလေအေးဒါကြောင့်မလို့ပရိသတ်ရေကုသလကုသလေဓမ္မေမနတိဇာနာတိရိမနုဿောကုသိုလ်အကုသိုလ်တိမဘဝရာဇုဏတ်တဲ့ဓမ္မအဓမ္မကိုတိမဘဝရာဇုဏတ်တဲ့ဓမ္မဆိုတာဘာလဲတရားဓမ္မဆိုတာဘာလဲနောက်တစ်ခါပရိသတ်ရေအဲ့ဒီတရားဆိုတာကကောဘာလဲဒီဓမ္မရပြီးရောဓမ္မဆိုတာဘာလဲဆိုတော့တရားလို့ဖြေတယ်တရားဆိုတာဘာလဲလို့မေးတော့ဓမ္မပါပဲတဲ့ဓမ္မဆိုတာတရားဆိုတာမတရားတာမှန်သမျှကလွဲရင်ကျန်တာတရားပဲမတရားမပြောရင်ဘာပြောနေတာတရားသဖြင့်ပြောနေတာမတရားမလုပ်ရင်ဘာလုပ်နေတာတရားသဖြင့်လုပ်နေတာမတရားမတွေးဘူးဆိုရင်တရားသဖြင့်တွေးနေတာမတရားမှုတွေနဲ့မနေဘူးဆိုရင်ဘာနဲ့နေတာပြုတာကာယကံပြောတာဝစီကံတွေးတာမနောကံကံဘဏပါကာယကံဝစီကံမနောကံနေ့တိုင်းတို့လူတွေအလုံးမှာဒီကံသုံးပါးရှိလားမရှိဘူးလားပြောသမျှကာယကံပြုသမျှကာယကံပြောသမျှဝစီကံတွေးသမျှမနောကံကမ္မနပဆိုတော့စဉ်းစားငါသည်တရားနဲ့နေတဲ့သူလားငါသည်တရားနဲ့မနေတဲ့သူလားလို့ဘု து လောကဘု து ပြန်ကြည့်သဘောပေါက်တယ်နော်ဆိုတော့ပြိဿရေစဉ်းစားကြည့်ငါလုံနေတဲ့အလုပ်တွေကမတရားတာတွေလားတရားတာတွေလားငါပြောနေတဲ့စကားတွေကမတရားဘူးလားတရားသလားငါတွေးနေတဲ့အကြံစီတွေကတရားလားမတရားဘူးလားဆိုတာပြိဿရေဟိုဘက်အိမ်ကသိရင်အပေါ်ယံပဲကိုယ့်ကိုသိလားမသိဘူးလားသဘောပေါက်တယ်နော်ဒါကြောင့်မလို့ဘာယာကျိုးနဲ့တဲ့သူဘဝရာကျိုးနဲ့တဲ့သူပထမအနေနဲ့ဒီနှစ်ချက်မှတ်ထားပါကုသိုလ်အကုသိုလ်သိရမယ်ဓမ္မအဓမ္မသိရမယ်ပြန်ပြောဘာနဲ့ဘာသိရမယ်ဘယ်နှချက်နှစ်ချက်ပြောဘယ်နှချက်လဲဒီကနေ့တရားကြီးဥညွန့်ဝင်းတဲ့ဓမ္မကြီးတော်စံနိုင်လို့သိက္ခာတတယံပေါင်းမြောက်များစွာယံခံတဲ့ယံပေါင်းမြောက်များစွာရှင်မြူတဲ့ရှင်သာမဏေပေါင်းမြောက်များစွာသီလရှင်ပေါင်းမြောက်များစွာသာသနာမှာသာသနာတရားကပပိစသာသနာအမွေခံယူနိုင်ခဲ့ပြီတဲ့ရှင်ပြုတဲ့နေ့ပြောပြတဲ့ဘာပြုတဲ့နေ့ကြည်ကြည်ပြောစမ်းမှာအပတရားပြေစမ်းမှာဘာပြုတဲ့နေ့ဘာတွေရှင်အောင်ပြုရလဲဆိုတော့ပြိဿရေကုသိုလ်တွေရှင်တဲ့နေ့တဲ့ဘာတွေရှင်တဲ့နေ့ဟောဒီဖိစ္ဆာကြီးရိုက်ပြီးတော့ဖိစ္ဆာကြီးလိုက်ဝေကြတဲ့ကပြိဿရေဟောဒီတရွာလုံးကိုဖိစ္ဆာတွေကမ်းလာမကမ်းဘူးလားယဝေယနေအပရိသဓမ္မဆွေမျိုးတွေကိုပြိဿရေဖိစ္ဆာပို့လာမပို့ဘူးလားဖိစ္ဆာပေါ်တော့အဲ့ဒီဖိစ္ဆာလက်ထဲရောက်လာတဲ့မိသားစုတိုင်းကဟေးညွန်ဝင်းတို့စန်းစန်းနိုင်တို့အလူတဲ့ဟေးငါတို့သွားရမယ်ငါတို့သွားရမယ်ဩအလူသွားရမယ်ဆိုကြတဲ့ကပြိဿရေကုသိုလ်စိတ်လားအကုသိုလ်စိတ်လားသဘောပေါက်တယ်နော်အဲ့ဒါအလူရှင်မဟုတ်သေးဘူးဖိစ္ဆာလက်ခံမိတဲ့သူကဘာစိတ်ဖြစ်သွားငါတို့တည်းဥညွန့်ဝင်တဲ့တော့စန်းစန်းနိုင်တို့အလိုကိုငါတို့သွားရမယ်အေးအဲ့ဒီမှာသိက္ခာထက်လဲပါတယ်ယဟန်ခံလဲပါတယ်ရှင်ပြူလဲပါတယ်ဒါဆိုရင်သိမ့်ဝင်ကြမယ်သိမ့်ဝင်ကြရင်ဘာစင်လောင်လဲလူရမယ်ဟောအလူတကာတွေကဖိတ်လိုက်လို့ဒီပိဿာရတဲ့လူတိုင်းကုသိုလ်စိတ်ဖြစ်သွားလားမဖြစ်သွားလားကုသိုလ်စိတ်တွေရှင်လားမရှင်ဘူးလားအေး
Erika Jaro Yuado Yuadariga, Union Weno Dozan Nano Aloshide, Benny Bay, Manda Tome, Nado, Lo Abe, Dwayame, Manda Dine, Tume, Tadana, Alanwe, Saime, we are with Zangaro, Waimiro, Lome, Brainay, we are with a Godori, the Yualo, Yala, Mayabula. Yojinaga, Union Wene, Dozan Nino, Tamita, Zure, Kudo Yarala, Tayualo Yarala Kudori Machimula Dinima Kudori Shinala, Paisa Sawi Gregala Eraga, Aluja Midazu Dora Mabu, Paisa Yare, Lurai Kudori Shinam Shimula. They are alone, we are with that one look and some Jaro, we are with a good oration Lamashimula. Now, Union Weno Dozan, Nino Brenda, Di Alugo, Akuma, Lugo, Talo Dala, Longere, Nane, Kangarega, Sizengerala. Nane no, Yabom Yazwa Mobuno. Ngaro lume, tiamwe yile teme, ekan jove yile teme, tekale teme, yahle teme, shinle jume, tilang shinele, wobime soro. Preday illusion alumare, chutim biro kudori yala mayaula. So like maludi say asin, jilin wan miao nijara. Eda Boba Sirana Maludigi Say Asin Chilin Wanyao Nijara Eda Boba Sirana Basirana Le Aludago Luro Menzoe, Maludi Gingrega, Jodin Biro, Simayare, Tanga Banabame, Eri Tanga Rigongaro, Badwe Lume. Every that we Miao Yazwa Pajame, Eri every that we go Garo, the Barwine, Ahara, Bume, Jume, Ekame. Tamada Venya Jangoleve, Garo, Sidigaga, Jembame, Teya Alule, Garo, Pido, Melo, Maluti, Gingrega, Alushinwe, Kudori, Shinla, Mashimula. Kudori, Shinla, Mashimula. Out of God, so like we lose it. Say a sin, Chilin, Wamya, Nijara, Eda, Mosa Sirana, Basiranale. Ago Aloji baby, Lunevi, Mandaji Tolo, changing the Lunevi. Manavianda, Roshinumia, Manago, Juame, Swane Lume, Tengan Lume, San Lume, Sid Lume, Nawagama, Luyarome. Be Alumorana, de Yizacha, Amiadam, Be Yarome, Lala Damiado, every that way Goleve, Ara, Juilo, Kita, Alubinia, Nele, Chogi, Ekaya, Ome. Suro Aludaga, Luma, Breda, one Nimala, one Danirala. Monsa Sidana, Pure Basidanale. The Babano, Eri Sidanari, Koyet Danama, Tabawam Chini, Dago Garega, Kudula, Agudula. The Babala. Now the guy is so like, we lumi now. Say Magao, Amyewan Yama, Eda, Parasidana, Basidanale, Pilu Pire, now my Tanta Yame, say Sidanabe. Eraline, Badalu, Sunway Biro, Ubamali, Taku, Daragali, Taku, Bioviazi, a Chinga Miaba Zuma, Una don't hold me, home at the Ataloma Mabioali. No, home at the Aga Taloma. Mabio de Aluna Badalo, Mabiolo, Mabiro, you are a mola. Oh, then they are Savoya Malacona, Toro, Giza Chalaya. Mamaro Savoy, who makes when it ababe. Yes, I have letter Donga Yana, Matimia Jitava, Jade, you are a song and joa. Song and joa, the guy Union window age, song and Layado, the guy Union Winga Mashi, who might do Sansan Nanga, Chep Yodare, Hinlin at long light. Long like that, Yahanga, Lama, Yahamo, Yahanda, your ballet.
ကိလေသာကင်းကွာအတဝံကင်းကွာတဲ့ယန္နာမထေရမြတ်ကြီးကိုတော်ဆန်းဆန်းနိုင်ကစွန့်လေးတစ်ပေါင်းလောင်းလိုက်တာဒါပေမဲ့ဓမ္မကြီးတော်ဆန်းဆန်းနိုင်ကအဲ့ဒီယဟန်ကိုသူမသိငါဘူးမသိငါဘူးဒီကိုတော့ငါလောင်းလိုက်တဲ့စွမ်းကိုဖုံးမမလားဘာမြန်လုံးပြမလဲသူသိကျင်တာနဲ့အဲ့ဒါနဲ့အနောက်ကနေလိုက်ပြီးတော့ချောင်းငါလောင်းလိုက်တဲ့စွမ်းသွန်မြန်ပြမလားခွေးမြန်ကျွေးမလားဟိုဘက်အိမ်မှာမြန်ထားခဲ့မလားကြောင်းတယောက်ယူပြီးတော့မြန်ဖုံးမမလားနဲ့ပရိသတ်ရဲ့အနောက်ကလိုက်ချောင်းဒုမိသားစုဒုပရိသတ်တွေကိုမေးပါဦးမယ်ကိုလူထားတဲ့ပစ္စည်းကိုမသုံးရင်စိတ်ကောင်းရဲ့လားသုံးမှစိတ်ကောင်းလားအရှင်ဘုရားတပည့်တော်တို့လူထားတဲ့သင်္ကန်းလေးဝတ်ပါဗျာလျှောက်လားမလျှောက်ဘူးလားမဝတ်ရင်ကျင်တတ်လားဝတ်မှာအဲ့တော့ဒကာကြီးတွေဒကာမကြီးတွေကစံတအိတ်စီတဘုံနဲ့ဖုံးပေးမှကျင်တတ်မှာမဖုံးပေးရင်ကျင်တတ်ပါမလားအဲ့တော့စံတအိတ်လုံးမျိုးချမှာပေါ့ဟုတ်လားအဲ့တော့ပရိသတ်ကြီးအဲ့ဒါလောင်းလို့လိုက်တဲ့ဒကာတယောက်ကဒကာမတယောက်ကအနောက်ကနေလိုက်ကြည့်တော့ယဟန္တာကိုတော်မြတ်ကြီးကသိတယ်ငါနောက်ကိုဒကာမလိုက်လာပြီငါစိတ်ကိုစမ်းတာငါကလည်းသူ့ရဲ့စေရနာကိုဘလောက်ပြတ်သားသလဲဆိုတာသိအောင်ပြန်စမ်းအောင်မှပဲဆိုပြီးတော့သူမြင်သာလောက်တဲ့တဏှာရောက်တော့ပရိသတ်ကြီးဘာလုပ်လိုက်လဲဆိုတော့လောင်းလိုက်တဲ့စွမ်းကိုအနာရှိတဲ့လမ်းဘေးကခွေးကိုကျွေးလိုက်ဘာကိုကျွေးလိုက်ပရိသတ်ကြီးကျေပြောဘာကိုကျွေးလိုက်အဲ့တော့စွမ်းလောင်းလိုက်တဲ့အလူရှင်ကလောင်းလိုက်တဲ့စွမ်းကိုတော်မဖုံးမနဲ့ခွေးကျွေးလိုက်တော့ကျင်တတ်တာလားမကျင်တတ်တာလားဟောတော့ဒကာကြီးတို့မကြီးတို့လည်းကိုလှုပ်လိုက်တဲ့ပစ္စည်းမဖုံးပေးရင်မကျင်တတ်ဘူးဆိုတဲ့သဘောပေါ့အေးမှန်လားပါဗျာစားပါမယ်မပူပါနဲ့ဟုတ်လားအဲ့တော့ပရိသတ်ကြီးအမှစေတနာပြတ်သွားတယ်အမလေးဟဲရက်ဆက်လိုက်တဲ့ဘုန်းကြီးကြည်စမ်းတော်ပြီနောက်မလူတော့ဘူးဒီကိုတော်တွေငါတို့ကတော့သုံးစေခြင်းလို့ဝိုးယုံစေခြင်းလို့လှုပ်လိုက်တဲ့စွမ်းသင်္ကန်းကြောင်းစေသူတို့ကတော့နှုတ်ပြစ်တယ်ခွေးကြွေးပလိုက်တယ်ဘဲအိမ်ကိုပေးလိုက်တယ်ဘဇုကိုပေးလိုက်တယ်နဲ့ပရိသတ်ကြီးစိတ်မကောင်းခြင်းများစွာရှိလားမရှိဘူးလားစိတ်မထားတတ်တာပရိသတ်ကြီးပြောဘာမထားတတ်တာအဲ့ဒီပရစေရနာကအလူရှင်တိုင်းမအောင်မြင်ဘူးဒီကနေ့အလူရှင်ဖြစ်တဲ့ဒကာကြီးဦးညွန့်ဝင်းနဲ့ဓမ္မကြီးဒေါ်စန်းစန်းနိုင်တို့ကိုတော့ဦးစင်းကပရစေရနာအောင်စေခြင်းလေလှူပြီးတဲ့ပစ္စည်းကိုနဲ့ဆိုင်သေးလားကိုကလှူတာဒီပုဂ္ဂိုလ်ကိုလှူတာလားတန်ခါကိုလှူတာလားတန်ခါလက်ထဲရောက်တန်ခါသဒီမာလို့လှူလိုက်ပြီးတဲ့နောက်ပိုင်းအဲ့ဒီပစ္စည်းကိုနဲ့ဆိုင်သေးလားကိုလှူထားတဲ့เจ้าကကိုเจ้าလားတန်ခါပိုင်တဲ့เจ้าလားကိုလူထားတဲ့ဇယက်ကကိုယ့်ရဲ့ဇယက်လားတန်ခါပိုင်တဲ့ဇယက်လားပြောတာပဲကျောင်းလေးမြန်တစ်ကျောင်းလှူထားပြီးပြီစောင့်ပြီးပြီဆိုရင်တို့အမျိုးတွေကလေရန်ကုန်ကမန္တလေးကတောင်ကိုကပသိမ်ကလာတဲ့အမျိုးတွေဆိုလက်ဆွဲခေါ်လာကြောင်းဖက်ကောင်မကြီးကြည်စမ်းအဲ့ဒါငါတို့လှူထားတာငါတို့ကြောင်းမကြွားဘူးလားဟဲ့ကောင်မလာစမ်းဟဲ့ကောင်လာစမ်းဒီမှာကျောင်းမှာမဟုတ်ဦးကြီးတွေ့လားအဲ့ဒါငါတို့မိသားစုတွေလှူထားတာကွအဲ့ဒါဘယ်သူမဟုတ်ဘူးငါတို့မဟုတ်ဘူးဒီဘုန်းကြီးကလေငါတို့သိက္ခာတဲ့ရန်ခံထားတာဘယ်သူကိုတော့ဘယ်သူဘုန်းကြီးပရစေရနာပြောပါစေရနာလေဒါကြောင့်မလို့ဒကာကြီးတို့မိုင်းများတတိတာတို့မြန်မာတွေလောက်လှူတာတို့မြန်မာတွေပဲရှိတယ်ဒါပေမဲ့စင်ရဲတာလေမြန်မာတွေပဲအလူပိတထေးဖြစ်ရမှာဘာကြောင့်ဆင်းရဲနေကြတာလဲမလူတက်လို့ပရိသတ်ပြောဘာမတက်လို့ဒါကြောင့်မလို့ဒီကနေ့အလူတကာကြီးဦးညွန့်ဝင်အလူမကြီးဒေါ်စန်းစန်းနိုင်လို့တို့တွေသည်တန်ခါကိုလှူရမယ်ပြောပါစို့ကိုလှူရမယ်တံဃိဒိဏမဟာဗလံတံဃိတေဟိကောဓမိငါဤခြေတမိကောဓမိတံဃိတံဃာအာဒိဏံပြီးလှူလိုက်စမ်းပါဖယားကပရိသတ်ပုဂ္ဂိုလ်ကိုလူခိုင်းလားတန်ခါကိုလူခိုင်းလားတန်ခါကိုလူခိုင်းနေအဲ့ဒီအတိတရားတွေသည်တခြားလားကုသိုလ်အတိတရားလားတခြားလားဓမ္မတွေလားဒါကြောင့်မလို့အဲ့ဒီအတိတွေသိထားရင်အဲ့ဒီအတိတရားတွေကိုယ်မှရှိထားရင်ဘာယာကျိုးနှက်ပြီကျေပြောဘာယာကျိုးနှက်ပြီဧဝမေတုတံဧကံသမယံဘဂဝါရာဇဂဟေဝိဟရတိဝေလိုဝနေကလံကတ္တနိဝပေ
ဝေလူဝကြောင့်မှမြတ်စွာဘုရားတရင်သုံးစဉ်တို့ကဗာတရားဟောတယ်လေဆိုရင်လာဘဝတ္တမေတိယေဣမေမနုဿတ္တဗုဒ္ဓဘာဒသတ္တသမာဓိကမ္မတယောဘိက္ခဝေပရိသတ်လေးပါးခြင်းသာခြင်းသမီးတို့လူဘဝရာကျိုးနဲ့တဲ့သူတွေဆိုတာဘလို့ပုဂ္ဂိုလ်တွေလဲလို့မေးရင်မနုဿတ္တဗုဒ္ဓဘာဒဆိုလိုက်စမ်းမှဖျားပွင့်ရာလူဖြစ်လာတတ္တပါမအယတော်မီဖယားပွင့်လျာလူဖြစ်လာတတ္တပါမအယတော်မီဖယားပွင့်တဲ့အချိန်မှာတို့တွေလူဖြစ်လာမဖြစ်ဘူးလားဖယားပွင့်လို့ဓမ္မအဓမ္မသိတာကုသိုလ်အကုသိုလ်သိတာဖယားပွင့်လို့ဒီကနေ့ဒကာကြီးတို့ဓမ္မကြီးတို့ယဟန်တကာဖြစ်ခွင့်ရတယ်ဟုတ်လားသာသနာနဲ့ကြုံလို့ယဟန်အမဖြစ်ခွင့်ရတာသာသနာနဲ့ကြုံနေပေမဲ့တရားတရားမရှိရင်လေယဟန်တကာဖြစ်ပါမလားရှင်းတကာဖြစ်ပါမလားသာသနာတကာဖြစ်ပါမလားပတ်စံရှိတိုင်းမဖြစ်ဘူးနော်သဘောပေါက်လားခေါရီမြန်မာပြည်မှာတောက်လဲချမ်းသာနေတဲ့တတိတကြွယ်တွေများစွာရှိလားမရှိဘူးလားဒါပေမဲ့ယဟန်တကာတတိတိုင်းဖြစ်လားကျောင်းတကာတတိတိုင်းဖြစ်လားဘာရှိလို့တရားရှိလို့ပြောဘာရှိလို့ဆိုလိုက်စမ်းမတရားတနာယံသူမှာဥစ္စာကိုဆွဲသည်တရားတနာယံသူမှာဥစ္စာကိုဆွဲသည်ကိုယ်မှာပိုင်ထားတဲ့စည်းစိမ်ဥစ္စာတွေကိုတရားရဲ့တဏှာရဲ့ယံသူရဲ့ဘယ်နှမျိုးပြောတာတွေများလို့ထုံမသွားနဲ့နော်အချိန်တိုအတွင်းမှာအကုန်လုံးစအောင်ပြောခြင်းလို့ဟုတ်လားတရားတဏှာယံသူမှာဥစ္စာကိုဆွဲသည်အေးဒကာကြီးဦးညွန့်ဝင်းတို့ဒကမကြီးဒေါ်စန်းစန်းနိုင်တို့အပါဝင်အာလုံးတရားနာပရိသတ်တို့တဏ္ဍာမှာရှိနေတဲ့ဥစ္စာပစ္စည်းတွေကို၃မျိုးကဆွဲတယ်ဘယ်နှမျိုးဆွဲအဲ့ဒီ၃မျိုးကဘာတွေလဲတရားတဏှာယံသူပြန်ပြောပြန်ပြောပါဦးဆိုလိုက်တရားဆွဲကစိတ်ချရာမုတ်ချချမ်းသာမည်တရားဆွဲရင်မုတ်ချချမ်းသာမယ်စိတ်ချလိုက်တော့တဲ့စိတ်ပူမနေတော့နဲ့တဲ့ကိုယ်နဘုကကျွေးချီမကြအောင်ရှာဖွေစုဆောင်ထားတဲ့စီစဉ်ဥစ္စာယရနာတွေကိုနေ့တိုင်းအချိန်တိုင်း၃မျိုးကဆွဲတယ်တရားလည်းဆွဲတယ်တဏှာလည်းဆွဲတယ်ယံသူလည်းဆွဲတယ်ဆိုလိုက်တရားဆွဲကစိတ်ချရာမုတ်ချချမ်းသာမည်တရားဆွဲရင်ဘာဖြစ်မလဲမုတ်ချချမ်းသာမယ်ဒီကနေ့ဒကာကြီးဥညုံဝင်းတို့ဓမ္မကြီးတော်စန်းစန်းနိုင်တို့အလှပေးတာငွေကြေးဒဏကုန်လားမကုန်ဘူးလားကြည်ကြပြောငွေကြေးဒဏကုန်လားမကုန်ဘူးလားမန္တထိုးပြီးတော့ဒီကနေ့ချင်းတဲ့အလှကြီးပေးတာငွေကြေးဒဏတွေတင့်တဲ့လောက်ကုန်လားမကုန်ဘူးလားသို့တော်ပြိဿကြီးအများအမြင်ကုန်သွားတာဖျားအမြင်ရလိုက်တာဟုတ်လားအများအမြင်ကတော့ဥညွန့်ဝင်းတို့အလှပေးတာသိမ့်ဘလောက်ကုန်သွားတဲ့ရတဲ့ရွာတဲ့ပြောမလားမပြောဘူးလားဖယားရှင်သာသိရင်ဖယားရှင်ကတော့ဘာပြောမယ်ထင်လဲဒကာကြီးဥညွန့်ဝင်းနဲ့ဓမ္မကြီးတော်စန်းစန်းနိုင်တို့ဘာအလှတွေလှုပ်လို့ဘာကုသိုလ်တွေရသွားတယ်အများကကုံညောင်းပြောမယ်ဖယားကရကြောင်းပြောမှာသဘောပေါက်တယ်နော်ဒါကြောင့်မလို့ဒကာကြီးဓမ္မကြီးတို့လွတ်ကျင်လို့မှအလုံးတရားနာပရိသတ်တို့လှူလိုက်တာသည်ယူလိုက်တာပဲလို့မှတ်ရလှူလိုက်တာဒီပါလိုက်တာယူလိုက်တာပဲတရားတရားကဆွဲတော့ဟေ့သိက္ခာထပ်မယ်တရားပွဲလုံးမယ်လာလာသမျှသောအပရိသတ်တွေအခန့်ကျွေးမွေးမယ်သိက္ခာထပ်မယ်ယဟန်ခံမယ်ရှင်ပြုပွဲကြီးကျင်းပမယ်ဆိုပြီးတော့တရားတရားဆွဲတဲ့နောက်ကိုလိုက်တော့လှူပြစ်လားမလှူပြစ်လားတရားတရားဆွဲတော့သာသနာတွေကိုရောက်တယ်တဲ့တရားတရားဆွဲတော့ဘယ်ကိုရောက်နောက်တကဆိုလိုက်တဏှာဆွဲတော့အရှုံးပေါ်လမ်းချော်တက်လေသည်တဏှာဆွဲသောအရှုံးပေါ်လမ်းချော်တက်လေသည်
တဏှာဆွဲရင်ဘာပေါ်မယ်ရှုံးသွားပြီတဲ့ရှုံးသွားပြီဆိုရင်ပြိဿရဲ့ဘဝရာကျိုးနှပ်ပါမလားတချို့အဲ့ဒီကိုရှာရတဲ့စီးစိမ်နဲ့ပဲအကုသိုလ်တွေဖြစ်လာမဖြစ်ဘူးလားမနေ့ကပဲတခါတည်းဥစဉ်ကိုလျှောက်ဘာလျှောက်လဲဆိုတော့ရှင်ဘုရားတဲ့လေကုမြို့နယ်တွေကရွာတော်ရွာမှာဒကမကြီးတယောက်အင်မတန်သနာစရာကောင်းပါတယ်ဗျာဘာဖြစ်လို့လဲသူ့မှာသားလေးတယောက်ရှိတယ်ဗျာအဲ့ဒီသားလေးကအတော်ဆိုးတယ်ဟဲ့ဘယ်လောက်တောင်ဆိုးလို့လဲအရှင်ဘုရားသူ့အဖေရှာဖွေသူ့အဖေကတည်သွားပြီဗျာတဲ့မုံစိုးမကြီးသူ့အမေနဲ့သူနဲ့နှစ်ယောက်ပဲကြံတာပစ္စည်းတွေကချမ်းသာတယ်ဗျာအဲ့ဒီသူသားလေးကဘယ်လောက်တောင်ဆိုးလဲဆိုရင်ရှင်ဘုရားရေတဲ့တကြံအကျိုးနေ့က30ယူပြီးတော့ KTV သွားလိုက်တာအကျွေးတောင်တင်ခဲ့သေးတယ်30ယူပြီးတော့ဘယ်သွားတာ KTV ဆိုဘာပြောအလူပေးတဲ့နေရာထင်တာပဲเนาะဘာလို့လဲဆိုတော့ဦးဇင်းစဉ်းစားလေ30တောင်ယူသွားတာကိုဒီကောင်အကျွေးတောင်တင်ခဲ့သေးတယ်ဘယ်လောက်တောင်လှုပ်ခဲ့လိုက်လေတာတို့တောင်ခေါ်ရဟုတ်လားအဲ့တော့ပြိဿရဲ့စဉ်းစားကိုပစ္စည်းနဲ့ကိုပတ်စံနဲ့ကိုငွေနဲ့ပဲတဏှာဆွဲတော့သာသနာတဲကိုရောက်တာလားသာသနာပြင်ပကိုရောက်သွားတာသိမ့်ဘလောက်20အဲ့ဒီ30ကိုပြိဿရဲ့ဖျားတယ်မယ်ကြောင်းဆောင်မယ်လမ်းခင်းမယ်ရက်တဲ့ရွာတဲ့မပြေဆုံးနဲ့နွမ်းပါတဲ့မိသားစုတွေလူလိုက်မယ်ဆိုရင်ကုံသွားမာလားရသွားမာလားအခုတော့ပြိဿရဲ့တဏှာဆွဲတဲ့အခါကျတော့အဲ့ဒီတဏှာကာမဂုဏ်အာယုန်တွေခံစားဖို့ပါသွားလိုက်တာတခါတော့ကဥစဉ်ရှိကိုကြာပါပြီတခါကြီးတယောက်9သိန်းလာလို့တယ်နဝကမဝတ္ထုဘယ်လောက်လဲ9သိန်းအဲ့ဒီတုန်းကအခု9သိန်းတာဘာမှမဟုတ်တာအဲ့တုန်းက9သိန်းကအတော်တမိုးရှိအဲ့ဒါဘုံဘုံကဖျားတဲနေတာဆိုတော့ရှင်ဖျားတဲ့အဲ့ဒီဖျားတဲ့ကိုတပိတော့9သိန်းလှူပါတယ်ဖျားကိုယ်နဲ့လည်းမသိဘူးမြင်လည်းမမြင်ဘူးဒီလိုသွားရင်လာရင်နဲ့တွေးလို့ဝင်လို့ဝါအဲ့ဒါဘုံဘုံကပြောတယ်တခါကြီးသရတရားကောင်းလိုက်လားသိလည်းမသိပဲနဲ့မြင်လည်းမမြင်ဘူးပဲနဲ့9သိန်းကြီးများတော့လှူရသလားဟောရှင်ဘုရားကလေတဲ့ဒီကပြန်ရင်တပိတော့လူကြီးတွေကိုအဲ့ခံရမှာတညာတဲ့နဲ့10သိန်းလောက်ကုန်တာတဲ့တဝိုင်းကိုဘယ်လောက်ကုန်တာတရားကဆွဲတာ9သိန်းပဲတပိတော့ပါတာတဏှာဆွဲတော့တပိတော့10သိန်းတောင်ကုန်ရတာဗျာတဲ့လူကြီးတွေကိုအဲ့ခံရတို့တရားဓမ္မတွေကတဏှာအစွဲခံရလားမခံရဘယ်လောက်တောင်တဏှာဆွဲလဲဆိုပွဲစည်းတန်းသွားရင်ပိုတောင်ဆွဲသွားသေးတယ်မလီကလေးလေးလှလိုက်တာမလီတပတ်လေးလှလိုက်တာစညက်ကလေးလှလိုက်တာအင်ကြီးလေးလှလိုက်တာနဲ့ဖျားဖို့ထွက်ရင်ပါသွားတဲ့ပတ်စံလေးအိမ်ပြန်ပါလာတာလားကုန်သွားတာလားဘာလို့ကုန်သွားတာဖျားကိုလှူခဲ့လို့လားကြိုက်တဲ့ပစ္စည်းတွေဝယ်ခဲ့လို့လားမန္တလေးဘုရားသွားဖို့တယ်ပြန်ပါလာတယ်ဘုရားပုံတော်လားမှတ်တယ်မဟုတ်ဘူးကြောက်ပြင်းကြီးကုသိုလ်တော်ဘုရားသွားဖို့တယ်ကုသိုလ်တွေရခဲ့လားဆိုတော့မရဘူးရလာတယ်တဏှာတုံးလေးသဘောပေါက်တယ်နော်အေးကြိတ်ဒီဘုရားသွားဖို့တယ်ပါသွားတဲ့ပတ်စံကုံသွားလေရောဘုရားတဲ့ဟဲ့ဘာဖြစ်လို့လဲရွှေသင်္ကန်းကတ်ခတ်လို့လားမဟုတ်ဘူးတဲ့ကြိတ်ဒီယောကထွက်တဲ့ပစ္စည်းတွေအကုန်ဝယ်ခဲ့တာဆိုတော့တဏှာဆွဲတော့တဏှာနောက်ပါလားမပါဘူးလားတရားဆွဲတော့တရားနောက်ပါလားမပါဘူးလားဒီကနေ့တခါကြီးဥညွန့်ဝင်းတို့ဥစဉ်ထဲမှာတဲ့တဏှာလဲဆွဲမှာပဲအေးအလှပေးမဲ့စားငါတို့အိမ်ပြန်ပြင်ပြီးတော့စောင့်လိုက်ရင်ဟုတ်လားဒါမှမဟုတ်နောက်ထပ်ရွာတရွာမှာခြံခွက်ကြီး2ခွက်3ခွက်လောက်သွားဝယ်ထားလိုက်ရင်ငါသားလည်းရှိသေးတယ်သမီးတွေလည်းရှိသေးတယ်နောင်ကြီးအတွက်ဟောတဏှာကလည်းဆွဲလားမဆွဲဘူးလားဒါပေမဲ့တဏှာဆွဲတဲ့အားနဲ့တရားဆွဲတဲ့အားကကြီးသွားတဲ့အခါကျတော့ဒီကနေ့အလူကြီးပေးပြလားမပေးပြလားဆိုလိုက်တဏှာဆွဲသောအရှုံးပေါ်လမ်းချော်တက်လေသည်ဆက်ဆိုလိုက်ရန်သူဆွဲမှုပွားစုအပူကြံရည်သည်ရန်သူဆွဲမှုပွားစုအပူကြံရည်သည်ရန်သူမျိုးဘဏ္ဍပါပြိဿရေပြောရန်သူမျိုးဘဏ္ဍပါရှေမီမေခိုးသူမချင်းမနှင်တတ်တဲ့သူပြန်ပြောရေမီမလီကိုဘိနာအမြဲကတ်နေတဲ့9ယောက်ကိုသူတို့မမြင်သေးဘူးခုချိန်ထိအမြဲတမ်းကတ်နေတာနော်
ตะคาเรลากัดดาลาอเมียรันกัดนี่ดาลาไม่สวยเลยล่ะยันดูเลยล่ะยังย่อเยมีเมโคดูมชิมนินตะเดดูชีจ้องเลยประเดี๋ยวบอกว่าเปียยาอะไรสิล่ะไม่สิล่ะลงก็ได้นาเกเลยจีไลเสียวรีตะโจโลဟုတ်တယ်မဟုတ်လားနာကိကြောင့်ပြိတ္တရဲ့ဘဝတွေစုံစုံမြုပ်သွားတာတခြားကြောင့်လားရေကြောင့်လားဟောမီးလောင်ပြီဟေးဆိုတော့ကောပြိတ္တရဲ့တခိုးကိုယ်တော်မှကြံအောင်မယ်မီးလောင်တော့ကြံသေးလားမီးဘေးကိုကြောက်ရလားမကြောက်ရလားနောက်တကပြိတ္တရဲ့ဘာဘေးမင်းဘေးဘာဘေးလဲမင်းဘေးကိုကြောက်ရလားမကြောက်ရလားမင်းဘေးလဲကြောက်ရတယ်ငါဘေးလဲကြောက်ရတယ်ဟုတ်လားမင်းဘေးဆိုတာဘာဘေးတော့အေးဘောမင်းဘေးဘောမင်းဘေးဆိုတာမင်းဘေးပေါ့နောက်တကပြိတ္တရဲ့ဘာလဲတခိုးဘေးဘာဘေးလဲတခိုးဘေးရောကြောက်ရလားမကြောက်ရဘူးလားအလှလာတာတော့ပြန်တော့ဖဏတ်ပါမသွားတာဘယ်နှယောက်ရှိပြီလဲမသိဘူးဟောအများကြီးပါဗျာတဲ့သိကြတဲ့ဒကာကြီးလည်းတရံပြောက်သွားပြီအဲ့တော့ပြိတ္တရဲ့အခုဆိုင်ကယ်တွေလမ်းဘေးမှာရက်ရဲလာလူကတာဝရဏအပြင်အိမ်ပြင်ထွက်နေမယ်ဆိုင်ကယ်နှစ်စီးအိမ်နဲ့သွင်းထားတဲ့လူတွေအများကြီးနော်ဦးဇင်းတို့ရွာဘေးနားမှာဆိုင်ကယ်နှစ်စီးပါသွားတယ်တဲ့ဆိုင်ကယ်နှစ်စီးပေါင်းရင်350ကျော်တယ်ဆိုလားသတင်းကြားတာလေဘယ်လောက်တောင်တန်ကြီးရှိလဲမသိဘူးဆိုင်ကယ်တစ်စီး330ဝန်းကျင်လောက်ရှိတာကိုအဲ့တော့ဆိုင်ကယ်နှစ်စီးပါသွားတယ်နောက်တော့ကံကောင်းထောင်းမစွာနဲ့တခိုးကတဝက်ပြီးရင်ပြန်ပြီးမယ်ဆိုတော့အဲ့ဒါနှစ်စီးစလုံးပြန်ရနော်ပြန်ရလာတော့တခိုးတော်ထိုင်ကြတော့အောင်ပါအဲ့တော့ပြန်ရလာတော့ပြိတ္တရဲ့အဲ့ဒီဆိုင်ကယ်နှစ်စီးထပ်ပါသွားမှကြောက်လို့တဲ့ဒကာကြီးကသူ့သား2ယောက်အခန်းထဲကအပြင်ထုတ်ပြီးတော့မင်းတို့အပြင်မှာအိတ်တဲ့မင်းတို့ကိုဘယ်သူမှမခိုးဘူးတဲ့ငါဆိုင်ကယ်ခိုးမှကြောက်လို့အဲ့ဒါသူ့သား2ယောက်အိတ်တဲ့အိတ်ခန်းထဲကိုမလုပ်ထားထဲ့ထားအဲ့လူတွေကခွေးဖြစ်လို့နော်ဟုတ်လားခြံဆောင်ရတယ်မို့လားအဲ့တော့ပြိတ္တရဲ့တခိုးဓမြဘေးကကိုကြောက်ရလားမကြောက်ရလားနောက်တကဘာဘေးမချင်းမနဲ့တတ်သူတွေရဲ့ဘေးအဲ့ဒီမချင်းမနဲ့တတ်သူတွေဆိုတာပြိတ္တရဲ့ဟိုဘက်အိမ်ကကိုနဲ့ရံဖြစ်ထားတဲ့သူမဟုတ်ဘူးကိုအိမ်ကအမွေခံမထိုက်တဲ့သားဆိုးသမီးဆိုးဘေးဘာဘေးလဲဟဲ့ဘာမထိုက်တဲ့ဒါကြောင့်လို့ရန်သူမျိုး5ပါးပြောပါ5ပါးအဲ့ဒီရန်သူမျိုး5ပါးတွေဆွဲသွားရင်လည်းပဲပြိတ္တရဲ့ဒီစည်းစိမ်ဥစ္စာပစ္စည်းတွေကပါရအောင်မှာကုန်ရအောင်မှာအဲ့တော့ပြိတ္တရဲ့ရန်သူဆွဲမှုပွားပွားစုအပူကြံရစ်တယ်ကိုပစ္စည်းလေးမြန်တခိုးနောက်ပါသွားရင်ပြိတ္တရဲ့စိတ်ထဲမှာဘလောင်ဆူနေတာမဟုတ်လားကိုပစ္စည်းလေးမြန်အသိခံရရင်ပြိတ္တရဲ့ကျင်တတ်တာလားမကျင်တတ်တာလားမကျင်တတ်ဘူးလေဆိုတော့တောကတွေချင်းမှကြံလားမကြံဘူးလားဒီကနေ့တကားချင်းဦးညွန်ဝင်တဲ့ဓမ္မကြီးတော်စန်းစန်းနိုင်တော်မိသားစုတော်ကဖရာသာသနာမှာတတ္တတရားဆွဲလိုက်တဲ့အခါကြတော့ရန်တကားကြီးလည်းဖြစ်ပြီးရှင့်တကားကြီးလည်းဖြစ်ပြီးရန်မလည်းဖြစ်ပြီးရှင့်အမလည်းဖြစ်ပြီးသိက္ခာတတိဗုဒ္ဓပိလေကဘုရားနေကစားတေပြီးရင်လည်းဒုံလဘဘုရားမင်းဖောင်းအောင်မှဖြစ်တဲ့အတွက်ကြောင့်ဘုရားတကားတွေလည်းဖြစ်ပြီးပြောပါတကားတွေလည်းဖြစ်ပြီးလာဘဝတ္တမေနိယေဣမေမနုဿန္တဗုဒ္ဓဘာဒသတ္တာဖယားပွင့်တဲ့ကာလမှာလူဖြစ်တော်လဲပဲတတ္တာတရားရှိမှဘဝရာဇုဏတိပြောပါရာဇုဏတိဆိုလိုက်ဖယားမွေးရာလူဖြစ်လာတတ္တာပါမရတော်မီအယတော်မှာလူဘဝရာဇုဏပါမည်ဘာရာဇုဏမဲ့အေးဘဝရာဇုဏတဲ့သူတွေဖြစ်ပါစေတတ္တာတရားနော်ပြိတ္တရဲ့ဘာတရားဆိုတော့ကျန်တဲ့တက္ကရာမတရားနာပရိသတ်တွေကဟေးဥညွန်ဝင်းတို့လိုစန်းစန်းနိုင်တို့လိုငါတို့ဥစ္စာတဏမပြည့်စုံတော့မလုံနိုင်ဘူးဒါဆိုရင်ငါတို့ဘဝရကြုံမနှံဘူးလားလို့စိတ်ထဲမှာကြိတ်တွေးလို့အမလို့အမယဖြစ်မနေပါနဲ့ကိုယ်အိမ်မှာဘုရားကျောင်းဆောင်ရှိလားမရှိဘူးလားနန္ဒမောတော်အလင်းရောက်လာတဲ့အခါကိုစားဖို့ချက်ထားတဲ့ထမင်းဦးဟင်းဦးလေးတွေဘုရားကိုစွမ်းတော်ကံမဲဆိုရင်ပြိတ္တရဲ့နေ့တနေ့မှာဒါနကုသိုလ်ရသည်ဘာကုသိုလ်ရသည်
swamaga naide bu soyinama ko taude tauye ole dega imya jine ne yegale ko ataka phaya sono phaya swan ko gabiro ye jan game so lebe dana kudo yala maya bula adika garo tatta siat be de pyo ba siat leအခုလိုကြီးအလူတွေပေးနိုင်တဲ့မန္တတို့လှူနိုင်ရင်တော့အတိုင်းတက်အလုံးဝမ်းသာစရာကောင်းတာပေါ့ဟုတ်လားနောက်တကပြိဿရေမှာခဲ့ပြရစီဦးစင်းကအသစ်သောနေရာတွေမှာဒီစကားကိုခဏခဏမှာပါတယ်အဲ့ဒါဘာလဲဆိုတော့တို့ရွာသူရွာသားဓမ္မမိတ်ဆွေများချမ်းသာခြင်းလားမပြေတဲ့သူတွေဆင်းရဲပါစေမွဲပါစေချမ်းသာခြင်းလားချမ်းသာခြင်းလားသူတို့ကလည်းမေတ္တာနဲ့ပဲတန်တယ်မေတ္တာပို့မှသူတို့ကပါဇက်ကထွက်လာတာမဟုတ်ရင်ဝစီပကြီးတွေကျင့်တယ်နော်မနှက်ပြန်တိရိမောင်မောင်မြန်တီးလို့လေလက်ခုပ်ဩပါတွေနဲ့ဝါဟာဟာဆိုရင်တော့လေးခွက်နဲ့လာပြေအောင်မယ်တို့ပရိသတ်တွေချမ်းသာခြင်းလားဘောပေါက်တယ်နော်တကယ်ချမ်းသာခြင်းလားတကယ်ချမ်းသာမယ်ဆိုရင်နီးလေးပေးခဲ့မယ်တကယ်လုံမှာလားနင်တို့ဟိုဆိုင်းရှိရဒကမတွေကဝစီပိတ်ကျင်လာလားဟမ်ဝစီပိတ်ကျင်နေရနော်တကယ်ချမ်းသာမဲ့နီလေးတခါကြီးဥညွန့်ဝင်တဲ့ဓမ္မကြီးဒေါ်ဆန်းဆန်းနိုင်တို့ရဲ့ကိုစားပေးခဲ့မလို့ယူမလားတလားလောက်ပဲလောက်ရမှာတလားလောက်ဘလောက်တကယ်လုံမှာလားလုံမယ်ဆိုမှပေးမှာမလုံရင်မပေးဘူးဖះစုဆိုလိုက်နမောငါချက်စီဘွားတက်ဘာတက်အတလေးရှိဘာရှိအမြတ်ပြေဆိုလိုက်နမောငါချက်စီဘွားတက်အတလေးရှိအမြတ်ပြေနမောငါချက်စီဘွားတက်အတလေးရှိအမြတ်ပြေဆိုလိုက်နမောငါချက်စီဘွားတက်အတလေးရှိအမြတ်ပြေတခါကြီးရွာတခါဓမ္မတွေကနော်ညီးနာပဲနော်ဘိုးရွအဖွဲ့စီကြာထင်တော့ထင်ပါတယ်သောသောဩဃာတဆိုတွေကတယောက်ကရက်ပြည့်၈ပါးရန်သူမျိုး၅ပါးမတက်ဘူးနောက်တစ်ယောက်ကနိဗ္ဗာန်ရောက်နေတယ်တချို့ကအပယ်လေးပါးကတ်၃ပါးကိုကြော်တော့ဟိုကနိဗ္ဗာန်ရောက်နေပြန်ဆိုပါဦးနမောငါချက်စီးပွားတက်အတလေးရှိအမြတ်ပြေဆိုလိုက်ပါနမောငါချက်စီးပွားတက်အတလေးရှိအမြတ်ပြေအဲ့ဒါရရင်ဦးဇင်းဒီညလာဟောရတာတော်တော်ဂျင်းနဲ့ဆရာကောင်းသွားပြီဒကာကြီးတို့မိုက်တို့လည်းကုသိုလ်အများကြီးရသွားပြီဒါဦးဇင်းပေးခဲ့တဲ့နီးဆိုပေမဲ့ဥညွန့်ဝင်းနဲ့ဒေါ်ဆန်းဆန်းနိုင်တို့ရဲ့အကောင်းဆုံးလက်ဆောင်ပဲလို့မှတ်လိုက်နော်ကျမ်းမာရေးချိုးတွက်နေတဲ့သူတွေကျမ်းမာရေးကောင်းလာမယ်စီဝါရေးအစင်မပြေတဲ့သူတွေစီဝါရေးကောင်းလာမယ်အလုံးလျှောက်လို့ဖြုတ်စားကြီးပဲကြာလာတဲ့ညီကောင်မောင်နှမတွေခန့်စားပါတွေကြာလာမယ်စောင်းပွဲပြေထားတဲ့သူတွေဆိုလည်းပဲအမှတ်ကောင်းကောင်းနဲ့အောင်မယ်ချစ်သူရည်သားဘလောက်ပဲအပြေတောင်းခေါင်းပဲရင်းနေတဲ့ငါညီကိုတွေလည်းပဲခဏနေအပြေရလိမ့်မယ်မကောင်းဘူးလားမကောင်းပါလေဗျာကောင်းပါတယ်ဗျာလို့ဖြေတဲ့သူတွေလှန့်ကြည့်တော့ခလေး9ယောက်နဲ့ဆိုတော့ဒီလောက်ကောင်းတာမှဒါလေးမလုံနိုင်ဘူးဆိုရင်တော်တော်ညံ့သွားပြီเนาะအခြေမရှိလို့ဒီလောက်ပဲပြောပြရစီဘာ၅ချက်ပြန်ဆိုပါဦးနမော၅ချက်အမျက်ဆိုတာအမျက်ဒေါသဘာလဲအမျက်ဒေါသဖြစ်လာရင်ရန်သူတွေများလားမများဘူးလားဒါကြောင့်မလို့ရန်တွေလည်းကင်းတယ်တဲ့ဘယ်သွားအစဉ်ပြေတယ်ဘယ်လာအစဉ်ပြေတယ်ဘာလှုပ်အစဉ်ပြေတယ်တွေးသမျှလုံနဲ့တိတ်အောင်ပေါင်းနိုင်တယ်အတန်ကြာတဏရုပ်မြင်ထိုးခြင်းဟုတ်လားအတန်ကြာတဏရုပ်မြင်ချစ်ခင်လည်းဖြစ်တယ်တဲ့ဒါကြောင့်မလို့ပရိသတ်ကြီးတိတ်လည်းမပင်ပန်းဘူးအချိန်လည်းမကုန်ဘူးလူလည်းမပန်းဘူးပတ်စံလည်းမကုန်ဘူးဒါတော့ကောင်းတဲ့အလုပ်ရှိအောင်မလား
အဲ့ဒါဘယ်အချိန်မှလောက်ရမှာလဲဆိုတော့မနဲ့အိယာထရင်ဒုပရိသတ်တွေဘာအရင်လောက်ဘာအရင်လောက်ဟုတ်လို့လားဖုံးအရင်ပွတ်တာမဟုတ်လားဆက်လက်အရင်ထမတော့ဘူးလားဦးဇင်းကတော့ကုန်းအရင်လိုက်ရှာတာပဲဆိုတော့လူတိုင်းအိယာထပြီဆိုတာနဲ့မျက်နှာမသိဘူးလားပရိသတ်ရဲ့မျက်နှာသိရင်ဘာနဲ့သိလဲဟောစဉ်းစားနေရသေးလားမျက်နှာသိရင်ရင်နဲ့တက်တာကိုဖြေဖို့သူတို့မှစဉ်းစားနေရသေးမျက်နှာသိရင်ဘာနဲ့တက်တော့ဟိုမလေးဟဲ့အိတ်လိုက်ကြည့်အောင်မနဲ့တူတယ်သူတို့မီးသွေးကလေးနဲ့မြန်တက်လာမလို့အဲ့တော့မျက်နှာသိရင်ရင်နဲ့တက်လိုက်တော့အဲ့ဒီရေကလေးဟောဒီကိုမျက်နှာပေါ်လေးပါးပြင်ပေါ်လေးရောက်သွားရင်ကျသွားရင်အေးချမ်းမှုရလားမရဘူးလားအဲ့ဒီအချိန်မှာပရိသတ်ယေနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဘာသိနေရင်နဲ့မျက်နှာမသိခင်လည်းမဟုတ်ပါဘူးမျက်နှာသိပြီးမှလည်းမဟုတ်ပါဘူးဘာသိနေရင်နဲ့ပါဇက်ကလည်းအတန်ထွက်เสียမလိုပါဘူးဟောဒီကိုယ့်ရဲ့စိတ်ကလေးကနေနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဘဏ္ဍခေါက်လက်ညှိုးနှစ်ချောင်းထောင်ထားတယ်သုံးခေါက်မလုံးနဲ့ရိုးချတယ်ဘဏ္ဍခေါက်လဲရှင်ဘုရားရဲ့ရှည်လိုက်တာနမောတတ္တဘဂဝါတော့အစဆုံးနှစ်ခေါက်တောင်ဆိုရမှာတပည့်တော်တို့အချိန်မပေးနိုင်ဘူးဆိုရင်ပြိဿရေထပ်ပြီးတော့လျှော့ပေးပါမယ်နမောဗုဒ္ဓတာနမောဗုဒ္ဓတာဘယ်နှခေါက်အဲ့ဒါတော့ထပ်ပြီးတော့မလျှော့နိုင်တော့ဘူးအဲ့ဒါအရင်တိုင်းပဲနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနှာခေါင်းဆိုတာမဆိုနိုင်ဘူးရှည်တယ်ပြင်းတယ်ဆိုရင်ပြိဿရေဘာဗုဒ္ဓတ္တနမောဗုဒ္ဓတ္တဘယ်နှခေါက်နှာခေါင်းပြီးရင်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိဘာလုပ်နေတာဟောတော်သိတယ်လုပ်ပြသူတို့သိတယ်ဗျာနော်ဟောဒီလိုတွေသွားတိုက်ကြတာပဲဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဘယ်နှခေါက်ပေါင်းတော့အဲ့ဒါကိုဘာငါးချက်နမောငါးချက်ပြောပြိဿရေဘာငါးချက်နမောတတ္တဘယ်နှခေါက်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိဘောပေါက်လားအဲ့ဒါလို့မျက်နှာသိရင်းနဲ့အဲ့ဒီနမောငါးချက်တာစိတ်ထဲကနေနှီးတိုင်းမပြတ်မကွက်လို့သိရင်လည်းအပေမရောက်ဘူးတဲ့ဘာမရောက်ဘူးနမောငါးချက်တာမြဲသွားပါစေမှားခဲ့လိုက်ငါသိရင်တပိတ်မသွတ်နဲ့ဟုတ်လားအဲ့ဒီနမောငါးချက်တာဒုပရိသတ်တွေနှီးတိုင်းမျက်နှာသိရင်းနဲ့နှီးတိုင်းကျင့်နှီးတိုင်းရွတ်နှီးတိုင်းဖတ်မှားခဲ့လိုက်မိသားစုကိုငါသိရင်တပိတ်မသွတ်နဲ့တပိတ်သွတ်တယ်ဆိုတာမကျွတ်မှကြောက်လို့ဘာသွတ်ပြရတာအခုငါဒီတရဏဂုံ၃ပါးနဲ့မြတ်စွာဘုရားကိုနမောတတ္တနဲ့နေ့တိုင်းရှ िख ိုးနေတဲ့တရားသဖြင့်နေတာမို့လို့သိရင်ဘယ်မရောက်ဘူးဒါကြောင့်မလို့ကျွတ်တာလားမကျွတ်တာလားငါသိရင်ဘာမလုံးနဲ့လက်မထောင်ပြီးတော့သိရဲပြီဘာရဲပြီပြီးရင်အကျိုးတရားကမသေးခင်အသက်ရှင်နေရတဲ့အချိန်မှာစောစောကဘာတက်တယ်ဇီဝတက်အသက်လေးရှိအမြတ်ပြေနောက်ဆုံးတစ်ခေါက်ဆိုလိုက်ပါနမောငါးချက်ဇီဝတက်အသက်လေးရှိအမြတ်ပြေအလုံးညီညီညာညာကြဲကြဲအာပါတရားဆိုလိုက်ကြပါနမောငါးချက်ဇီဝတက်အသက်လေးရှိအမြတ်ပြေပင်မလားအချိန်ကုန်လားငွေရောကုန်လားအရင်နည်းများလားအကျိုးအမြတ်တော့မများဘူးလားဘလောက်ကောင်းတဲ့အလုပ်ရာဒီလောက်ကောင်းတဲ့အလုပ်မှမလုပ်နိုင်ဘူးဆိုရင်တို့လူတွေလောက်ညံပြင်းရကြမနေဘူးလားတို့လူတွေလောက်ညံပြင်းတဲ့သူဤစဘူးမှရှိအောင်မလားဒါကြောင့်မလို့လုံးမလားမလုပ်ဘူးလားကျင့်မလားမကျင့်ဘူးလားအနည်းဆုံးရက်မပြတ်ဘယ်နှလားအဲ့ဒီတလသာကျင့်လိုက်အဲ့ဒီတလသာရက်မပြတ်ကြေးလဲကြေရဝင်ကိုတော့မှားသွားတယ်ငါတို့အဋိဋ္ဌံဝင်ပြီးတော့တလမပြတ်အောင်မျက်နှာတက်တိုင်းအိယာထားတိုင်းဘာငါးချက်နဲ့
အဲ့ဒီနမော၅ချက်နဲ့ဘုရားတပည့်တော်သည်အိယာထမျက်နာတက်ပါ၏ဘုရားတလားတိတိအဋိဋ္ဌံဝင်ပါ၏ဘုရားလို့အဋိဋ္ဌံဝင်ပြီးတော့သာပရိသတ်ရေမပြတ်မကွက်သရထက်တန်စွာနဲ့တလားပြည့်အောင်လုပ်ပြီးရင်ဒကာကြီးဥညွန့်ဝင်းရှိမှာဦးစင်ဖုံးနံပါတ်ရှိတယ်မထူးခြားဘူးဆိုရင်လှမ်းပြီးတော့ဖုံးဆက်လိုက်ဟုတ်လားလှမ်းပြီးတော့ဖုံးဆက်လိုက်ဖုံးပိတ်ထားမယ်ထူးခြားတဲ့ဆိုရင်လည်းလန့်ပြီးတော့ဖုံးဆက်လိုက်အရောက်ကြွလာမယ်ဘုန်းကြီးကသူ့ဘက်တော့အနာမခံဘူးဟာနော်မထူးခြားဘူးဆိုရင်လန့်ပြီးတော့ဖုံးဆက်လိုက်ဗာပိတ်ထားမယ်အေးထူးခြားရင်တော့အရောက်ကြွဘယ်နှလားအိုးတလားပြေးလို့ရှင်ဒကာကြီးတို့မကြီးတို့မိသားစုပြိဿရဲ့အကျဉ်းတွေပြောရတဲ့တလားကြော်သွားရင်ဟေးဒကာကြီးတို့မကြီးတို့မလုံတော့နဲ့လို့တရားမင်းစင်တားရင်တော့မနေတော့ဘူးဟုတ်လားတရားမင်းစင်တားရင်တော့မရတော့ဘူးနမော၅ချက်နဲ့အလိုလိုအကျင့်ပါသွားပြီသဘောပေါက်တယ်နော်ဒါကြောင့်မလို့ဆိုလိုက်ပါအောင်နမော၅ချက်စီးပွားတဲ့အတ္တလည်းရှိအမြတ်ပြေဘာယာကျိုးနဲ့တဲ့သူတွေဖြစ်အောင်ဘဝယာကျိုးအမလီသူတို့တွေကလည်းအခုပြောရင်အခုမိတာပါလားကွယ်ဘာယာကျိုးနဲ့တဲ့သူတွေဖြစ်အောင်ဆိုလိုက်ပါအောင်သုံးပါးယရနာစီကပ်ပါယဟန်ဖြစ်တာအရာကောင်းသည်နတ်ပြန်တကဒီနေ့တကကြီးတို့မနက်ပြန်ဒီအခုယဟန်ခန္ဓာယဟန်ဘယ်နှပါလဲယဟန်15ပါကဲအားရစရာကြီးတိတ်ခါထက်တာက14ပါရှင်သာမဏေတွေသီလရှင်တွေခဏထားလိုက်အောင်တေးသေးမွားမွားလေးတွေမို့လို့ဒါပေမဲ့သေးပေမဲ့လည်းအလုံးတို့ကြော့နေရတယ်မဟုတ်လားစောစောကပဲအိမ်ပေါ်မှာဖုံဖုံနဲ့ဒကာကြီးသားမောင်ဘတို့လဲမောင်ကျော်သူရဝင်းနဲ့ကဲဒန်းတူထိုင်ပြီးတော့အဖေနဲ့အမေနဲ့ဒကာကြီးတို့မကြီးတွေအမတွေကအစသူ့ကိုကြော့လိုက်ရဘာလို့လိုက်ရကိုမွေးထားတဲ့သားကိုပြန်ကြော့ရတာဒီလူကိုကြော့တာလားသီလသမာဓိပညာကိုကြော့တာလားအဲ့ဒါတွေရှင်သွားပြီနော်မောင်ကျော်သူရဝင်းတန်တန်မှာသီလလည်းရှင်သွားပြီတမာရီလည်းရှင်သွားပြီပညာလည်းရှင်သွားပြီမောင်ကျော်သူရဝင်းသာဒီအချိန်ယဟန်မဝေဘူးဆိုရင်သိကြတယ်အဲ့ဒီသားတော်မောင်အခုလောက်ဆိုရင်နေကျင်တဲ့နေရာသူနေမှာပေါ့ထိုင်ရင်တဲ့နေရာသူထိုင်မှာပေါ့ဆိုင်းဝိုင်းထဲမှာလည်းတွားပြီးတော့မိတ်ဆက်ရင်ဆက်နေမှာပေါ့အမတို့ညီမတို့နဲ့ဟုတ်လားအခုတော့ငါသည်ယဟန်ဖြစ်နေပါပြီယဟန်သည်နေခြင်းလို့နေလို့မရတော့ပါလားလို့သူ့စိတ်ထဲမှာတတိထားတာသည်တခြားလားပညာလားအဲ့ဒီပညာကမကြခင်အောင်ကစားထွက်လို့အောင်လာတော့မဲ့10တန်းထက်ကိုတန်ဖိုးရှိတယ်တခါကြီးသဘောပေါက်တယ်နော်10တန်းဆိုတာဘဝတစ်ခုစာအတွက်မှတ်တိုင်တစ်ခုပဲအခုအသိပညာတွေကတဘဝစာလားသာဝရစာလားဘာယာကျိုးနှံ့အောင်ဆိုလိုက်ပါသုံးပါးယရနာစီကပ်ပါယဟန်ဖြစ်တာအရာကောင်းသည်ယဟန်ဖြစ်တာကောင်းလားမကောင်းလားဗုဒ္ဓဘာတော်ဒုံလဘောလောကသမိတ်မနုဿတဘာဝဒုံလဘောတရတံပတ္တိပပိဇိတဘာဝဒုံလဘောယဟန်ဘဝအရာခဲ့တယ်ယဟန်ဘဝပါခဲ့ဒါကြောင့်လို့ဆိုလိုက်ပါအရာကောင်းမှလူဘဝဘဝရာကျိုးနှပ်ပါမည်ဘဝရာကျိုးနှပ်တဲ့သူတွေဟာယောက်ျားမှန်ရင်ယဟန်ဖြစ်ရယဟန်ဖြစ်ကိုဖြစ်ရတယ်တဲ့တချို့မြန်ပရိသတ်ရေသေတာသွားတယ်ယဟန်ဘဝမရောက်ဘူးသွားရှာဘူးသဘောပေါက်တယ်နော်ဒါကြောင့်မလို့အလုံးသောတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ဖျားတရားသံဃာလို့ခေါ်တဲ့ယရဏသုံးပါးကိုလည်းပဲအမြဲတမ်းစည်းကပ်ကိုးကွယ်မယ်ဆိုရင်ဘာယာကျိုးနှပ်ပြီအေးနမော၅ချက်နဲ့သာမျက်နှာသိအိယာထားလိုက်ရင်ပရိသတ်ရေအထူးတလဲအထုတ်เสียလိုသေးလားတဏိတာအတွက်ကုသိုလ်နဲ့အစပြုလားမပြုဘူးလားတရဏဂုံတည်ပြီးသားဖြစ်လားမဖြစ်ဘူးလားဖျားရှိခိုးပြီးသားဖြစ်လားမဖြစ်ဘူးလားကဲဘလောက်ကောင်းတော့ဘာသိရင်နဲ့အာမခံတွေပေးပြီးတော့ဂရိတွေပေးထားတယ်နော်ဒီအလုံးဘုံဘုံရဲ့အခုအတန်ကိုကြားတဲ့ယဟန်ရှင်လို့အလုံးလိုက်မနဲ့မိုးလင်းလို့မျက်နှာသိအိယာထားရင်ဘာ၅ချက်နဲ့ကောင်းလိုက်တာဂရိပေးတယ်နော်
ဒါကြောင့်မလို့ဆိုလိုက်ပါငါကိုမိကမြတ်သူငါချမ်းသာပါမအနေကောင်းမည်အနေကောင်းမှလူဘဝဘဝရာကျိုးနှပ်ပါမည်ငါကိုမိကမြတ်သူငါချမ်းသာပါမအနေကောင်းမည်အနေကောင်းမှလူဘဝဘဝရာကျိုးနှပ်ပါမည်ဘာရာကျိုးနှပ်မယ်ပြောရင်နာကမိမိကြောင့်သူတစ်ပါးဆင်းရဲဒုက္ခမဖြစ်ပါစေနဲ့တဲ့မိမိကိုတွေးသမျှမြင်သမျှပတ်သက်ဆက်နွယ်သမျှလူတိုင်းတတ္တဝါတိုင်းချမ်းသာမှုကိုပဲဖြစ်ပါစေတဲ့သဘောပေါက်လားသဘောပေါက်လားဆိုတော့ကိုယ်ကြောင့်သူတစ်ပါးစိတ်ကိုယ်လည်းသဘောပေါက်လားဆိုတော့အဲ့ဒီစိတ်တဲ့ကိုချင်းစာတရားလာထားရင်၅ပါးသီလအလိုလိုလုံလားမလုံဘူးလားဘာချင်းစာတရားလောကမှာအရေးကြီးဆုံးကဘာချင်းစာတရားကိုချင်းစာတရားရှိရင်သူ့သက်သက်အောင်မလားသူ့စာခိုးအောင်မလားသူများအိမ်ညာပြမအောင်မလားတေးလိန်လေပြီးတော့ပြောအောင်မလားတောက်စားမိုးရစ်ပြီးတော့နေအောင်မလားဘယ်နှပါးသီလငါးပါးသီလတောင်လုံနာသည်တခြားလားကိုချင်းစာတရားရှိလို့လားဒါကြီးတို့မကြီးတို့မေးပါဦးမယ်ကိုအသားနာရင်ကြိုက်လားအဲ့လေးနဲ့ထိုးမယ်ကြိုက်လားဟိုအဲ့နဲ့မထိုးမျက်စောင်းထိုးမယ်ကြိုက်လားမလီမျက်စောင်းတောင်ထိုးမခံဘူးပေါ့လေသူတို့ကလည်းချေးတာမျက်စောင်းလေးတောင်အထိုးမခံဘူးကိုကြတော့မျက်စောင်းလေးတောင်အထိုးမခံပင်မဲ့သူတော်ဘာတွေရဲ့အသားကြတော့နာအောင်လုပ်နေမယ်ဆိုရင်ဘာချင်းစာတရားမရှိလို့နောက်တကပရိသတ်ရဲ့ကိုရဲ့ပစ္စည်းတွေပရိသတ်တွေသူတော်ဘာတွေခိုးသွားမယ်ကိုပစ္စည်းပျောက်သွားမယ်ဆိုရင်ကျင်နဲ့လားမကျင်နဲ့လားဒါဆိုရင်ကိုပစ္စည်းတောင်ကိုတန်ဖိုးထားသေးတယ်ဆိုရင်သူတော်ဘာပစ္စည်းလည်းတန်ဖိုးထားဖို့လိုလားမလိုဘူးလားဘာချင်းစာတရားကြဲကြဲပြောပါချင်းစာတရားဒါကြောင့်မလို့ပရိသတ်ရေကိုကြောင့်သူတော်ဘာစိတ်ရောကိုရောမစင်ရပါစေနဲ့ကိုကြောင့်သူတော်ဘာစိတ်ပဲချမ်းသာပါစေကိုပဲချမ်းသာပါစေဆိုလိုက်ပါသုံးပါးယရဏစီကပ္ပါယဟန်ဖြစ်တာအရာကောင်းမည်အရာကောင်းမှလူဘဝဘဝရာကျိုးနှပ်ပါမည်ငါကိုမိကမြတ်သူငါချမ်းသာပါမအနေကောင်းမည်အနေကောင်းမှလူဘဝဘဝရာကျိုးနှပ်ပါမည်တရားနာမည်ပါတဲ့အေးတရားအစမှပြောခဲ့ပါတယ်နာကတရားနာဉာဏ်ကဒါဆိုရင်ကိုယ်အကြောင်းကိုသိပါပြီငါသည်ဘဝရာကျိုးနတ်တဲ့သူလားဘဝရာကျိုးမနဲ့သေးတဲ့သူလားဆိုတာဘယ်သူကိုဘယ်သူပြန်မေးမသေးခင်အချိန်ရှိတုန်းမှာပြိတ္တရဲ့ဘဝရာကျိုးနတ်တဲ့သူဖြစ်အောင်ကြိုးစားဖို့လိုလားမလိုဘူးလားအဲ့ဒါအဓိကအပြင်တော့မနဲ့ပြန်မနဲ့မိုးတော့အလင်းရောက်အိယာထမျက်နာသိရင်ဘာနဲ့သိမယ်ကဲအဲ့ဒါလေးကိုနမောငါးချက်စီးပွားတဲ့ကြပြဂါထာကြပြလေးကိုညင်ညင်ညာညာနဲ့အောင်မြင်မြင်ကြည်ကြည်လေးနဲ့အပတ္တရစိုးနိုင်ရင်ဒီကုန်းချုပ်တရားသိမ့်ပါပြီဗျာဆိုလိုက်မယ်နမောငါးချက်စီးပွားတဲ့အတ္တလေးရှိအမြတ်ပြေနှာခေါင်းဆိုလိုက်ပါနမောငါးချက်စီးပွားတဲ့အတ္တလေးရှိအမြတ်ပြေနမောငါးချက်စီးပွားတဲ့အတ္တလေးရှိအမြတ်ပြေဖယားပွင့်ရာလူဖြစ်လာသဒ္ဒါပါမအယတော်သည်အယတော်မှာလူဘဝဘဝရာကျိုးနှပ်ပါမည်သုံးပါးယရဏစီကပ္ပါယဟန်ဖြစ်တာအရာကောင်းသည်အရာကောင်းမှလူဘဝဘဝရာကျိုးနှပ်ပါမည်
ngao miga miatunga chanda bama ani kaunyi ani kauma lubawa bawaya jona bami tadu Titi dan tuda bodina tunai dawa dhamma dedana Abhina dana saidina tadu tadu di badada Tadawo daya nala jabare nya daga daga ma pao duro gao lo Dome tin duro gao apao lo di Tuda bodina dana di la tamali pinya ne sashindo Bohutuda pya pya go piswano mudo Baya shin koro myaji Tanika adhando nai didi dam dasin khanga hoja ke bavido Imadama dedana bawaya jo nade dulo Ami pire idaya mya dedana dogo Tunai dawa kaung zwana yumi jagong di piyue Abhinarana saidina alone dashila Wamya wanda piti kya jagong laye Wa abhinarana saidina amali kuro payaye Pyoro ngaro mayaso pyo ma hinyo so choma Tayaso to madare Ngaruga dage jinyan taya dodole homa lalo Wani chaybiro tanira Akuro hodo laida shinayiga balin dade konayi kwema daya dine Ngaruma thaini yara nyau labi kai labi khe labi Chinga le kai dire ashiga haga le iga pao dire Nan so biro daya rwe chikna ni yara Atanga mabi abyoga manine chalai de digoro yelo digoro ye aboma amalo amayane saithema jaikhelo abitwe dini jame soyin Parida ye parida dwiga ma nyau na be phit phit kaita be phit phit Tapha ka nyau yin tapha ko pyaung pi do thai lo ya the de Di ko ro le 8 nayi kare ka palin chiat pi do thai neda Akhu tari di pong dai ma be Ma nyau mu ma thin pa ne ma kai bu ma thin pa ne nyau na kaita ma charaw ko thong pi do chin lo neda Ho ba le pyaung lo maya di ba le pyaung lo maya Ashi ko do yin le John tho ja bo be shi do de Chwe de le ja neda ma thingan taung shaw saya ma lo Yi nyit yin tataw taung ne taung thwat lo ne naing pa pi Da pe me lo daga lo ma taya na parithat twe Taya athi twe ya pi do athi taya twe ne bawa ya jo nat de lo de phit ja se bo Josa pi do ya thi utu po pin po do le be Josa lo ho pyo ke de di ko ro Pian pyaung lo sai kaung win Mong sai twe an myan phe Chit sai twe an myan win pi do Tadu tadu di Tadu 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 lo kho do Tu ro gao tu myat lao nu ye gao myat de jwe jo tan ko Ba ta tha thong chain thong wa nong myat kha yue Kaung zwa ma thwe Chu yin lai ja gong ya do tati